အခုပြထားတဲ့ပက်တန်လေးကိုကျွန်တော်နဲ့အတူတူလေ့လာကြည့်ရအောင်နော်ပက်တန်လေးတွေဖက်ရတာခက်နေတဲ့သူတွေအတွက်ဒီဗီဒီယိုလေးကအကျိုးရှိမယ်လို့မျှော်လင့်ပါတယ်နော်အဆစ်1ကနေပြီးတော့အဆစ်3ထိကလွယ်တာမို့လို့တစ်ချက်လေးကြော်လိုက်မယ်နော်အဆစ်4ကနည်းနည်းလေးမှတ်သားစရာလေးတစ်ခုရှိလို့ပေါ့နော်အဆစ်4မှာချိန်1ချိန်တစ်ခါထိုးလိုက်မယ်ပြီးရင် HVA ပေါ့နော်အဲ့ဒါကဒီရှက်ကော်ချက်တဲ့ပေါက်မှာတိုင်တိုတဒံ H တစ်ခါထိုးလိုက်တယ်ဒုတိယပေါက်မှာV ထိုးမယ် V ဆိုတာတပေါက်ထဲကိုတိုင်တို့နှစ်တိုင်ပေါ့နော် V ကိုတိုင်ဘွားလို့ခေါ်တယ်တတိယပေါက်မှာကြတော့ H တတိုင်ပြန်ထိုးမယ်သုံးခါပေါ့နော် H တခါ V တခါ H တခါဒီသုံးမျိုးပေါက်မှာတစ်ချိန်တစ်ချိန်မှာတိုင်တို့ရေတွက်၄တိုင်ပါတယ်နော်အနောက်မှာ6ချိန်လို့ပါတာပေါ့နော် star 6ဆိုတာက6ခါထိုးပေးလို့ပြောတာနော်နောက်တစ်ချိန်ထပ်ထိုးကြည့်မယ်နော် h တခါဒုတိယပေါက်မှာ v v ကတပေါက်ထဲကိုတိုင်တို့နှစ်တိုင်ထိုးလိုက်တယ်တိုင်ပွားသွားတာပေါ့နော်တတိယပေါက်မှာကြတော့ h တခါဒါဆိုရင်ဒီတစ်ချိန်မှာလည်းနောက်ထပ်တိုင်တို့4ချိန်ထပ်ထွက်လာပြီပေါ့နော်အဲ့တော့6ချိန်ဆိုတော့4 6လီ24ပေါ့နော်ဒီ acid 4မှာ24တိုင်ရှိရမယ်နော်ဒီ pattern လေးကဘာနဲ့တူလဲဆိုလို့ရှိရင်အပေါ်မှာပြပေးမယ်နော် 2HV နဲ့တူတယ်ရှက်ကော်ချိန်ထားတဲ့ပေါက်မှာတိုင်တို့တိုင်ဒုတိယပေါက်မှာတိုင်တို့တိုင်တိုင်တို့နှစ်တိုင်ပြီးရင်တတိယပေါက်မှာတိုင်ပွားဒီ pattern လေးနဲ့အတူတူပဲပေါ့နော်ဒီနေရာမှာက pattern တူပေမဲ့ပုံထွက်မတူပါဘူးနော် HVH ထိုးမယ်ဆိုရင်တိုင်ပွားတဲ့နေရာလေးတွေမတူတဲ့အတွက်ကြောင့်မို့လို့ magic ring ကဝိုင်းဝိုင်းလေးထွက်တယ်နော်တိုင်တို့နှစ်တိုင်ကိုတိုင်ပွားရဲ့အရှိတတိုင်နောက်တတိုင်ကိုပို့ပြီးထိုးလိုက်မယ်ဆိုလို့ရှိရင်တော့ဒီပုံထွက်ပို့လှသွားတယ်ဒါကြောင့်မလို့ဒီနောက်ပိုင်းမှာဒီလိုပက်တန်ပုံစံမျိုးလေးတွေနဲ့ပဲရွေးပြီးတော့ပြောင်းပြီးတော့တင်ပေးဖြစ်တာပေါ့နော်ချီထိုးနီမျိုးစုံကိုလေ့လာခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ KTA Crochet YouTube Channel ကို Subscribe လေးလုပ်ထားပေးကြပါနော်